ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့ဆောင်းပါးတစ်ပုဒ်ကတော့ကိုလာဆိုးဝေရေးသားတဲ့နိုင်ငံတော်တိုင်းပြည်ငံပေါ်အပြစ်ဒဏ်ရှော့ပေါက်ပေးမှုကျင်းနေဆရာမရှိသားဖြစ်သူပြောဆိုတဲ့သတင်းဆောင်းပါးတစ်ပုဒ်ပဲဖြစ်ပါတယ်။နိုင်ငံတော်တိုင်းပြည်ငံတော်ဆန်းစုကြည်ရဆရာနာသိန်းအဖွဲ့မှသဘောထားကြီးချောင်းပြတလူဟန်ဖြင့်ဆွဆွဲထားသောအမှု16မှုထဲမှ9မှုအားရုပ်သိမ်းပြီးပြစ်ဒဏ်ရှော့ပေါက်ပေးလိုက်ကြောင်းပြောင်းလဲပြောင်းစားလှုပ်လာပြန်ပါတယ်ထို့သောရှော့ပေါက်ပေးမှုကြောင့်စုစုပေါင်းကြားခံရမဲ့ပြစ်ဒဏ်33နှစ်မှ6နှစ်လျော့ပေါက်သွားခဲ့ပါတယ်အလားတူလုံခြံဆွဆွဲထားတဲ့အမှုရှင်းမှုဖြင့်ထောင်ဒဏ်10နှစ်ကြားခံနေရတဲ့နိုင်ငံတော်တမရဦးဝင်းမြင့်အားလည်းနှစ်မှုရုပ်သိမ်းပြီး4နှစ်ရှော့ပေါက်ပေးလာပါတယ်တကယ်တမ်းမှာထုံမှုများသည့်ငโกကလေးကမိသူများဆွဲချက်တင်ထိုက်တဲ့အမှုများမဟုတ်ဘဲလူကြား၍မကောင်ဆွဆွဲထားတဲ့ walkie talkie အမှုလမ်းပေါ်ထွက်လက်ပြ၍ကိုဗစ်စီကံဖောက်ပြမှုမျိုးသာဖြစ်နေပါလေ။ဤဒီကိုကြည်ချင်းအဖြစ်၎င်းတို့ရဲ့ရည်ရွယ်ချက်ဟာခလေးသားသားအတွင်းမျိုးဖြင့်လူမှုနဲ့နိုင်ငံတကာကိုလှည့်စားရန်တတ်တတ်ဖြစ်သူကိုအထင်ရှားတွေ့နေရပါလေ။ထို့အတွက်ဒေါန်ဆန်းစုကြည်အားပြစ်ဒဏ်မှတညာပေးခြင်းမျိုးမဟုတ်ဘဲ၎င်းတို့ယူထမှုများကိုပြန်ရုပ်သွားခြင်းမျိုးသာဖြစ်ပါလေ။သို့သောနိုင်ငံတကာနဲ့လူလူတရက်လုံးကသူမအပေါ်ဆွဲဆူထားမှုအလုံးဟာသူမအသိခါချရင်နိုင်ငံရေးနယ်ပယ်သို့ပြန်၍ခြေချခွင့်မရှိစေရန်နဲ့၎င်းတို့ရဲ့အာဏာသိမ်းမှုတရားဝင်ကြောင်းပြသနိုင်ရန်ရည်ရွယ်လှုပ်ဆောင်မှုအဖြစ်လက်မခံဘဲဝိုင်းဝန်းရှုတ်ချထားခဲ့ပြီးဖြစ်ပါလေကုလသမဂ္ဂအပါအဝင်နိုင်ငံပေါင်းများစွာရှိအစိုးရများကလည်းသူမနဲ့အတူမတရားဖမ်းဆီးခံနိုင်ငံရေးအကျဉ်းသားအလုံးလွတ်ပေးဖို့တောင်းဆိုထားခဲ့ပြီးဖြစ်ပါတယ်ထိုကိစ္စပေါ်ဒေါန်ဆန်းစုကြည်ရဲ့တားငယ်ဖြစ်သူကိုထိန်လင်းမှာမိခင်ကြီးကလှုပ်ကြံဆွဆွဲထားတဲ့အမှုများရုပ်သိမ်းပြီးလုံးဝလွတ်ပေးမှဖြစ်မယ်လို့တောင်းဆိုလိုက်ပါတယ်စစ်တရားမိခင်ဖြစ်သူကခုထုံးလုံ၍နိုင်ငံရေးအရလှုပ်ရှားနေခြင်းတတ်တတ်တာဖြစ်တယ်လို့လည်းလန်ဒန်ထုတ် The Independent သတင်းစာကြီးနဲ့တွစ်ဆုံမေးမြန်းခန်းမှာပြောဆိုလိုက်ပါတယ်သူရဲ့အပြောကိုလက်တလောတက်တည်ပြလိုက်သည်က2000နံပတ်စံများထုတ်ဝေမိဆိုသောကြီးညာချက်ကြောင့်ကိုစင်းတို့များတက်ခါလှုံ့လှုံ့ရွရွဖြစ်လာနေဒီကိုအာယုံလွဲနိုင်ရန်နဲ့သူမဟာအကျယ်ကျုပ်ဖြစ်နေပြီတော်ရှိအစိုးရအိမ်တို့ရွှေပြောင်းပေးမိဆိုတဲ့အပေါ်နိုင်ငံတကာနဲ့တော်လိုင်းကြီးအင်အားစုများကြားမိတို့တုံ့ပြန်လာမိကိုသိနိုင်ရန်တစ်ဖက်လက်နဲ့သတင်းပေါက်ကြားတဲ့အောင်ထုတ်လွှင့်လာခဲ့ခြင်းပင်ဖြစ်ပါလေအင်္ဂလိပ်စကားဖြင့်ဆိုလျင်စောလုတ်တယ်လို့ဆိုရရပါတယ်။လေမိသည့်ဘက်သို့တိုက်နေသည်ကိုသိရန်ကောက်ရိုးမြင်ကလေးထောင်စမ်းသက်ခြင်းမျိုးရည်ရွယ်ခေါ်ဆိုခြင်းပင်ဖြစ်ပါလေ။တစ်ဖက်တွင်လည်းမင်းအောင်လှိုင်ဟာတန်းရွှေရဲ့ထောက်ခံမှုရရ2008ဖွဲ့စည်းပုံအားပေဖြတ်ရဲခြင်းမရှိရှာသဖြင့်6လတကြိမ်တက်တန်းတိုးကအသက်ဆက်နေရပြန်ပါတယ်။တကယ်တမ်းမှာဘာမဆိုလုတ်ရဲသူဟာဖွဲ့စည်းပုံကိုပေဖြတ်တယ်လို့ကြေညာရဲပါကသူတို့6လတကြိမ်အရှက်ကွဲခံနေစရာပင်မလိုပါဘူး Benedict Roger မှာ The Spectator Magazine မှာအာဏာသိမ်းဖွဲ့ဟာလူထုမှတရားဝင်ရွေးကောက်တင်မြှောက်ထားတဲ့နိုင်ငံရဲ့အစ်စ်မှန်ခေါင်းဆောင်များကိုဖမ်းဆီးထားနိုင်မှသာအုတ်ချုပ်နိုင်တဲ့အစ်စ်သာရှိ၍မိတို့များတရားမဝင်လို့ရေးသားလာခဲ့ပါလေပြည်သူများရွေးကောက်တင်မြှောက်ထားတဲ့ခေါင်းဆောင်များပါဝင်နိုင်ခြင်းမရှိပဲ၎င်းလုံးမဲ့ရွေးကောက်ပွဲမျိုးဟာလဲမျှတမှုရှိပြီးတရားဝင်လာမည်ဟုလဲမိသူမြအယုံကြည်မရှိဖြစ်နေပါလေ။မင်းအောင်လှိုင်ဟာရွေးကောက်ပွဲရလဒ်ကို၎င်းလူကြကလိန်ကကြစ်လုပ်၍ရနေတဲ့တိုင်အောင်စိတ်ချယုံကြည်နိုင်ခြင်းမရှိမစွန့်စားရဲဖြစ်နေပြီးယခုပုံစံတိုင်းတနက်ပြ၍အုတ်ချုပ်သွားရင်သာလူလားနေသူဖြစ်တယ်လို့ရေးသားထားခဲ့ပါလေ။နိုင်ငံသားတို့ရဲ့အခြေခံလူခွင့်ရေးများကိုပင်ပြောင်းကြကြပေါက်ဖြက်ကျူးလွန်နေတဲ့စစ်ဘုကျုံများပါဇက်ကထွက်လာတဲ့ဒီမိုကရေစီဆိုတဲ့ဇကားထက်ပို၍ရေးစရာကောင်းသောပြက်လုံးမျိုးရှိနိုင်မေဦးမီနီလူလူရဲ့ပူပေါင်းပါဝင်မှုမရှိပဲဖျားပွေးလာပိဋကအားကိုးဖြင့်သာနိုင်ငံကိုဆက်၍အုပ်ချုပ်သွားနိုင်ရန်စိတ်ကူးဖြင့်ဖဲရိုက်နေကြခြင်းမျိုးထက်မပိုပါဘူးယခုလည်းထို့သောလူတူးတယောက်ရဲ့မိုက်မဲမှုဒဏ်ကိုပြည်သူများကြိုးကောအောင်ခံနေကြရတဲ့ဆိုဒီကိုလူလူຫນွေဦးစာမျက်နှာမှာနှိုင်းရှင်ဖော်ပြထားတဲ့ပုံကိုတွေ့မြင်နိုင်ပါတယ်။စီရေးဘက်မှလည်းတော်လိုင်းရင်အင်အားစုများကနေရာတကာမှာအသာစီးရလာနေမှုကြောင့်အာဏာသိမ်းအဖွဲ့ဟာ
ဆရာဇဝဲမှုများကိုတိုး၍ကျူးလွန်လာနေပြီဖြစ်တယ်လို့အေအာရီတည်င်းမှာဖော်ပြထားပါတယ်။တိုင်းဒါလက်နက်ကိုင်ဖွဲ့စည်းများဖြစ်တဲ့ကချင်းကရင်ကယင်နီနဲ့ချင်းဖွဲ့စည်းများရဲ့ထိန်းချုပ်နယ်မြေများတို့မိတို့များထိုးဖောက်၍မရအောင်ရင်းနှိမ်ပြီးရင်နှိမ်လာနေတယ်လို့ဆိုပါတယ်။မကွေးစကိုင်းမန္တလေးဒေသကြီးများတွင်လည်းပြည်သူ့ကာကွယ်တပ်ဖွဲ့များကဒရုန်းများတီထွင်ဖန်တီးကအချိန်မြင့် တိုက်ခိုက်လာနေပြီဖြစ်ပါတယ်။ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်။